channel လေးကို like subscribe လုပ်ဖို့မမေ့ပါနဲ့နော်ပြည့်တများလုံးပဲမေးလာပါခင်ဗျအားလုံးပဲပင်ကလာပါရှင်ဟုတ်ကဲ့ပါ left time season နေပြီးပြည့်တများလုံးပြန်လည်ရွှေ့ကြိုဆိုလိုက်ပါတယ်ဟုတ်ကဲ့ပါဒီနေ့မှာတော့ဒါရှင်တို့ငငယ်လေးကအရင်ကတက်ခဲ့ရရပေါ့နော်ဒါရှင်တို့ဒါအမြင်နဲ့အိုက်ချင်းတို့စုံနေခဲ့အစောတရားရဲ့အိမ်ဆောင်ကိုတင်းဆက်ပေးမှာဖြစ်ပါရဲ့ရှင်ဟုတ်ပါတယ်အဲ့ဒါကဘာလို့လဲဆိုတော့သူ့တချင်းတပုတ်ပေါ့နော်သူငငယ်လေးလာဆိုခဲ့တချင်းတပုတ်ပြောပြလိုက်လိုက်တာနဲ့ပြည့်တများလုံးနဲ့တည်သွားမယ်လို့လည်းထင်ပါတယ်ဗျဟုတ်ပါတယ်အဲ့တချင်းကဘာလဲဆိုတော့ baby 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 oh လို့ပြောလိုက်တာနဲ့ဟုတ်ပါပြီပြည်သူတို့တိလောက်ပြီးထွက်มาတယ် Justin Bieber ရဲ့အိမ်ဆောင်ကိုတင်းဆက်ပြီးမှဖြစ်ပါရဲ့ရှင်ဟုတ်ပါတယ်ဗျ Justin Bieber ရဲ့အခုနေအိမ်ကပေါ့နော်ဒီ American နိုင်ငံ California ပြည်နယ်နာမည်ကျော် Beverly Hills အိမ်ရာဝင်ထဲမှာပါဒီမိနစ်တုန်းကဆိုလို့ရှိရင် Justin ကပေါ့နော်သူ့အိမ်ကိုတော့မှသူလိုပြန်ရောက်မှုထီအောင်မှဂျုံခဲ့ရပါသေးတယ်နော်အဲဒါပေမဲ့လည်းအခုချိန်ဒီရောသူကဒီအခုလက်ရှိအိမ်မှာပဲနေခဲ့ပါတယ်သူရဲ့အိမ်အကျယ်ဝန်းကဆိုလို့ရှိရင်ဒီ student pay ပေါ့နော်6100တော့မှရှိပါပြီဗျဟုတ်ပါတယ်ဒါအခုအိမ်ဆိုလို့ရှိရင်ပုံစံကြည့်လို့ရှိရင်အရန်ကိုမှမိုက်ပြီအရန်ကိုမှခန်းသားထယ်ဝါလုံးနေပေါ့နော်ဘာလို့လဲဆိုတော့ဒါဒီအိမ်ကဒီ1930ပြည့်နေတုန်းကကျတော့ colony အိမ်ပုံစံအကြီးကြီးကြီးများရပေါ့နော်သူအဲ့လိုအိမ်ပုံစံမျိုးဝယ်ကြပြန်မြုပ်တိောက်ထားတာပြီးတော့အဲ့ဒီအိမ်ကိုဆိုလို့ရှိရင်လေဒီ Hollywood Asian designer Charles Infanti ကထောက်ခံပေးထားတာဖြစ်ပါတယ်အဲ့ဆိုဒီ Charles Infantiဒီပြောခဲ့လို့တော့တင်ဝင်ခဲ့တာပေါ့နော်အဲ့ဆိုဟုတ်ပါရဲ့အဲပြီးတော့ဒါအဲ့ဒီအိမ်ကလည်းဒါအရန်လေးမိုက်တယ်ပြီးတော့ဒီ colony design ပုံစံတိုင်းစောက်ထားရဲ့ဆိုတော့ဈေးကလည်းပြောမှဆိုနည်းနည်းလေးပဲပေါ့နော်ဟုတ်ပါတယ်ဒါနဲ့ဆိုအမေရိကန်ဒေါ်လာ10.5000တောင်တန်ထားပဲဖြစ်ပါတယ်ဟုတ်ပါပြီတကယ်ကနည်းနည်းလေးပါပဲနော်ဘယ်တော့မှတော့မရှိပါဘူးဟုတ်ပါရဲ့ပြီးတော့အဲ့ဒီအိမ်ဆိုလို့ရှိရင်ဒါ Justin Bieber ဟာသူကိုယ်တိုင်ဝယ်ယူထားပထမဆုံးအိမ်လည်းဖြစ်ပါရဲ့တဲ့ဟုတ်ပါပြီဗျဒီအိမ်ကြီးကလည်းတော်တော်လေးကိုလည်းခန်းနာမယ်လို့လည်းထင်ပါတယ်နော်တော်တော်လေးလည်းမိပါပါတော့10.5000ဆိုရဲအားလည်းမနေဘူးလေတော်တော်လေးကိုလည်းကြီးကြီးခန်းနာမယ်လို့ထင်ပါတယ်ပြီးတော့ဒီ Student Bieber လည်း6100ဆိုတော့ပေါ့နော်တော်တော်လေးကိုကြီးရအောင်ပေါ့နော်အကျယ်ကြီးပဲဖြစ်နေမှာပဲဟိုအိမ်ကဟိုအထက်ကိုဝင်ကြည့်စရာမလိုဘူးပေါ့နော်အပြင်ကိုကြည့်လိုက်တာနဲ့အားအရန်ကိုမိုက်ရပါတော့တို့ကအခုဆိုလို့ရှိရင်တို့တို့မှဆိုလို့ရှိရင်ညမေးမျိုးမှာပေါ့နော်မေးမှာဆိုလို့ရှိရင်အဲ့လိုကိုလိုနီခေတ်ကပုံစံအိမ်ကြီးရရှိကြရဲ့အနီရောင်ကြီးရောဟုတ်တယ်ဟုတ်တယ်အဲ့အိမ်ဆိုလို့ရှိရင်သွားပြီးတော့ငယ်ကြရဲပါဘာလို့တော့ဒါအထဲမှာဘာမှမမြင်ရဘူးဒါပေမဲ့အပြင်ကိုကြည့်ရတယ်ကိုအရင်သဘောကျကြတာပေါ့ဘာသူအိမ်လဲဆိုလို့ရှိရင်လေဒါကိုလိုနီခေတ်တိုင်းဆောက်ထားရဲဆိုတော့အဲ့လိုပုံစံဖြစ်နေမှာတေချာပါပဲရှင့်ဟုတ်ပါပြီအရင်ကလည်းလှမှာပါပဲနော်အဲ့အရင်တော့ဒါ Justin Bieber ကဒီဟို Club Pass အိမ်ရမှာနေရပေါ့အဲ့ဒါမဲ့သူကအခုတော့ဒါဒီအိမ်ကကကြတော့ဒါ Beverly Hills မှာရှိရပါအဲ့ဒီအိမ်ကကိုပေါင်းပြီးပြောင်းပြီးတော့နေပါတယ်ဟုတ်ပါရဲ့ဟဲ့ President ဘာပြီးတော့ပြောင်းလဲလို့ထင်လဲပရိသတ်ရဘာလို့လဲမသိဘူးပေါ့နော်ဒါပေမဲ့တိရတခုကတော့သူကတော့သူ့ပတ်ဝန်းကျင်နဲ့မတည့်လို့ပြောင်းနေရတာဖြစ်ပါလေရဟုတ်ပါရဲ့အဲ့တော့မတည့်ရမှာတော့သူကဘယ်လိုပြောရမလဲကျွန်တော်ပတ်ဝန်းကျင်နဲ့မတည့်ရတော့မှတော်တော်လူနဲ့မတည့်ရမှာမဟုတ်ဘူးနော်အိန္ဒိယချင်းနဲ့မတည့်ရမှာမဟုတ်ဘူးအဲ့ तू မတည့်လူရတကယ် celebrity ပဲနော်တကယ် celebrity နဲ့ဥမာတကယ်မတည့်ရပါဟုတ်ပါရဲ့အရှင်တို့ဆိုလို့ရှိရင်ဒါပတ်ဝန်းကျင်မတည့်ရရရရှိရောရှိကြပါရဲ့ဒါပေမဲ့အဲ့လို celebrity နဲ့တည့်ရမျိုးတော့မဟုတ်ဘူးပေါ့နော်ဒါကြတဲ့ကျ तू အိန္ဒိယမှာနေရသူတွေက celebrity ဖြစ်နေရအကြောင်းမလို့မတည့်ရလည်းဖြစ်နိုင်ပါရဲ့အဲ့တော့ဒါနုမြတိုင်ဝမ်ဆိုတာအရန်ကိုရှုပ်ထွေးရလေပဲနော်ဟုတ်ပါတယ်တို့လည်းတို့ကိစ္စရှိမှာပေါ့နော်ဟုတ်ပါရဲ့ဒါအပြိုင်ဆိုင်နေတယောက်တယောက်အဲ့လိုမနာလူပါရဲ့အဲ့လိုမျိုးရှိရဆိုတော့အဲသူအဲ့ဒီပတ်ဝန်းကျင်နဲ့မတည့်လို့ဒါဒီအိမ်ဟောင်ပြောင်းလာခဲ့ရပေါ့တကယ်တမ်းဆိုရင်တော့ဒါဘူးမားတော့တော်တော်ရန်ကိုယ့်အိမ်ဟာနေပြောင်းဖို့ဆိုတော့မလွယ်ဘူးပေါ့နော်အရန်ခက်ခဲလေနော်ကိုပြောင်းရွှေ့ဖို့တွေပါလေအဲတခါပင်မတော်တော်လေးအိမ်ပြောင်းရွှေ့ဖို့ဆိုတာဒီပစားပြောလွယ်တာဝါသေးရမလားတကယ်ပြောင်းမယ်ဆိုလို့ရှိရင်အရန်ခက်ခဲရလူလဲချမ်းပင်မနဲ့ဟိုအိမ်နေပါရှာတကယ်မလွယ်တဲ့ကိစ္စပဲနော်ဟုတ်တယ်ပစ္စည်းတင်းရဆဲရပြီးတော့ကိုအိမ်ကနေလာခဲ့ပတ်ဝန်းကျင်ကနေပတ်ဝန်းကျင်အစ်စ်ကိုရောက်သွားတဲ့အခါမှာအဲ့ပတ်ဝန်းကျင်နဲ့အသားချဖို့ကလည်းအရန်ကိုကြိုးစားရတယ်ပေါ့နော်အဲ့ဆိုတော့သူကဒီမဲ့သူကတော့ဒါဒီအိမ်ဟာကိုသူ celebrity နဲ့မတည့်လို့ဆိုရင်သူလုံးဝပြောင်းလာခဲ့တယ်ဖြစ်ပါရဲ့ဟုတ်ပါပြီဒီအစားတော်ကဆိုလို့ရှိရင်ဒီ Justin Bieber ပေါ့နော်ဒီ Beverly Hills အိမ်ရာဝင်နေရသူ့အိမ်ကိုအဲသူကငှားပြီးနေထိုင်ခဲ့ပေါ့နော်အဲဘာလို့ငှားပြီးနေထိုင်ခဲ့ရလဲဆိုတော့သူပဲသိမှာပေါ့နော်ညကျွန်တော်လည်းမသိပါဘူးဗျအဲသူကတော့ကျွန်တော်ထင်တာပေါ့နော်ပြောရမယ်ဆိုလို့ရှိရင်သူဒီအိမ်ဝယ်မယ်ကွာဒီအိမ်ဝယ်မယ်ဆိုလို့ရှိရင်သူဒီအိမ်ကိုကြိုက်လားမကြိုက်လားသူနဲ့ဒီအန်သင်လားမသင်လားပေါ့နော်သူနဲ့အဆင်ပြေလားမပြေလားသူကကြည့်မယ်အဲကြည့်ပြီးမှသူအဆင်ပြေလို့ဆိုရှင်ဝယ်မယ်ပေါ့နော်အဲ့လိုမျိုးငှားနေရလို့ထင်ပါတယ်ဗျဟုတ်ပါပြီဆိုတော့သူကရှိရကွာအိမ်ကခိုက်တာကျွန်တော်တို့ကမြန်မာယူဆနဲ့ဆိုလို့ရှိရင်အိမ်ခိုက်တာလို့ပါလို့ရှိရပေါ့နော်ဆိုတော့ကိုနဲ့မတည့်လို့ရှိရင်စီးပွားရေးကြတာတို့အိမ်ငါကျမ်းမာရင်တယောက်ကကျမ်းမာရင်မကောင်းတာဖြစ်တတ်တယ်ပေါ့အဲသူကလည်းဒါအဲ့လိုယူဆချောင်းမယ်အဲ့ဒီအိမ်မှာခဏငှားပြီးတော့နေကြည့်ရလားမဟုတ်လို့ရှိရင်ပတ်စံအခြေအနေကြောင့်မဲလားပေါ့ဒါပေမဲ့သူတို့ celebrity နာမည်ကြီး celebrity ဆိုတော့ပတ်စံအခြေအနေကြောင့်တော့တိတ်ပြီးတော့ဟုတ်မယ်မပေါ့ပါဘူးအဲဒါလည်းသူပေါ့နော်ဆမ်းမိနေကြည့်ရတဲ့ဘောပေါ့သူနဲ့အဆင်ပြေလားမပြေလားဆိုရအဲ့လိုမျိုးပဲထင်ပါရဲ့ရှင့်နောက်ပိုင်းမှာအဆင်ပြေသွားဆိုတော့ဝယ်လိုက်ကြည့်ထင်ပါရဲ့နော်ဟုတ်ပါတယ်အပြီးအခုဆိုရင်သူအဲ့ရင်အပြီးဝယ်လိုက်ပါတယ်
เอ้ยไอ้มาสูตรเช่นเดียวกันนะที่ไอ้แค่เรางาแค่ปาร์เลยไอ้แค่มางาแค่เราติดลิมบ์เนาะแล้วว่าจีโอไอ้แค่งาแค่อยู่ปาร์เราแบบพี่รอยี่ชั่วข้าเลยคนละแค่เราปาร์ปาร์เลยเราไปดูยี่ชั่วเลยเลยไม่ดีกว่านะแต่คนละแค่เราสูตรตัวเลี้ยวเลี้ยมยาวไปเนาะปุ่มมันยี่ชั่วชั่วทำเอาจนเราดีอาร์ซีดูอาร์ซีเราสูตรเช่นปุ่มมันยี่ชั่วข้าต้องลีกันบ่เนาะมีอาสมบ่แล้วว่าเอ็นจีเราแบบเราไม่เบาเลยตัวคนละแค่เราสูตรโอ้โหตัวเลี้ยวเลยไอ้แค่ที่เรามายี่ชั่วข้าปุ่มยานี่ดีอะไรปุ่มมันเป็นยังไงมาจีอาไม่ได้ไปสูตรเช่นไอ้น่าลูกได้ยังมาสูตรเช่นไหมเออไปอาจจะตนาชีเออพี่เว้ยโอ้แล้วพี่เราดีแม่ปุ่มขวบเนาะตัวตาเนี่ยเลือกทาเลยดีซาจีได้เนี่ยมีบุคันเลยชิบาดีเยี่ยบพี่เราสตีปองนี่ก็ทาเลยเป็นเนี่ยเบาดีเนี่ยดีเอ็นจีเราจีเนี่ยมีสูตรเช่นดีติดเป็นเนี่ยมีอะไรชูเข็มบ่เนาะตัวอัลลูติดเป็นเนี่ยมีอะไรก็ติดเป็นเลือกทาเลยพี่ไปเข้าไปอ่าสูตรเช่นไอ้ยังไม่ไปเลยพาร์ลเลสอ่ะช่วงนี้เราสูตรเช่นดาวันนี้มันได้โมเลนลูกดากูก็ติดอุ้งเท่ามากกว่ากูน่าตัวพี่ว่าปองเลยเช่นติดเป็นเนี่ยมีอะไรส่วนไอ้ตัวมันไปโมเลนลูกอ่ะพี่ไม่มาลีพูดมีเจียจานเนี่ยแล้วว่าใส่ตัวใส่ถ่านตามูก้าวเลยใช่ไหมไหมแล้วตัวตัวอยากจะเชื่อยาเอชีเอ้อยากจะเชื่อยาสูตรเชื่อเนี่ยบนนั้นก็อยากได้โอ้ลูกยาให้ใส่กูไอ้ยังอุตส่าห์ไปเรียนหาดูเลยพี่เด็กส่วนตัวอัลลูโมจังเลยพี่ปาลิมเข้าไปพอรู้ส่วนตัวตัวลิ้นเลยตัวตัวลิ้นไม่เหมือนรูเทนเนาะเข้าไปมันได้ไอ้ยาทาเลยว่าไอ้ยาทาเนี่ยแล้วว่าเป็นที่ว่าพ่นอะไรนั่นเองเนาะแล้วสันต์เนาะแต่เป็นเมียอยู่งั้นตันลีจ้าอยู่เข้าไปเข้าไปเลยพี่รอตู้ไอ้มาบ่เนาะจนอาจารย์ซ้องอย่างทุกข์สิบาเลยอะล่ะก็รอบาบาดิปาร์ตี้กางๆทุกข์เรามาปิลุลุจ่ายบาอาชีทุกข์เลยสิบาเลยครับไปตู้ใจตีจ่าบาเองไปไปพี่รอดิบ่เนาะกูรองลูกตัวมีหยอกแค้นลูกไปคอมเมนต์จ่วยเนาะมีหยอกแค้นเนี่ยมาဆိုလို့ရှင်လေဒီကေဝိုင်ဘလင်းနေကိုတိမ်းမျိုးထထားလေးဒီအခန်းတစ်ခန်းလေးရှိပါသေးတယ်ဟုတ်ပါဘူးဟုတ်ပါအားအားပူချိုက်တာပါเนาะကဲအခုဆက်ပြီးသူတဲ့အချိန်အောင်ပြောပြပြီဆိုတော့အခုရှင်းလိုက်ချိန်ဆောင်မှာเนาะအားခါကြပါလဲဆိုတော့ဒါတို့ဇနီးမောင်းနဲ့အတူကြည့်ဖို့အတွက် Home Movie Theater တစ်ခုလည်းပါပါသေးရဲ့แล้วก็เราชวนเราดา movie crazy ด้วยอย่างงงไม่ป่ะเอ๊ะแล้วเราอะกูสรุปว่าปูซวยป่ะเนาะโหชิอุ๋มมาตั้วจี้ชินเนี่ยถ้าใบแม้โหชิอุ๋มเนี่ยไปเตะเราชวนเราตั้วจี้ลงเลยไม่อยากอูแต่ว่าตรุมาสรุปว่าดา movie theater ชื่อเลยสรุปกูว่ากูใจในการนี้กูทุบอยู่จี้ลงยาให้อ่ะโหชิอุ๋มยังนี่อ่ะตันคันซ้าลงยาให้ป่ะเนาะแล้วก็เราชวนอย่างงงใจไปไอ้นั้นคู่ไม่ปะไปชินน่ะงาเดียวตรุไอ้เนี่ยนายแห่งนี่ป่ะเนาะเนี่ยสรุปว่าตรุมา2ป้ายคว่ำให้ป่ะเอ๊ะประถมคู่ก็จะเราดานายแห่งนี่มาลงไม่เปียวยั่วฤป้ายอลานายแห่งนี่ชื่อป่ะตัดทาป่ะเนาะสติกเกอร์ปုံเลยก็ทาที่ป่าเลยมั้ยแล้วร้านเนี่ยนี่ชื่อไอ้เนี่ยนี่ဆိုလို့ရှိရင်ကြတော့ဒါ Beverly Hills Hotel ကဒီဇိုင်းပုံစံမျိုးကိုယူထားတာပဲဖြစ်ပါတယ်ဟုတ်ပါတယ်ဗျာဒီနေရာเนี่ยပေါ့เนาะဒီဝါပုံစံนี่ဆိုတော့တော်တော်လေးလေးကြည့်လို့ကောင်းမလို့ထင်တယ်เนาะဟုတ်ပါတယ်တော်တော်လေးမိုက်မယ်လို့ထင်တယ်ပြောရဲဆိုတော့အဝါပေါ့เนาะအဝါတဲ့အလိုမျိုးဆိုအရန်လာရင်သူတို့တီပြထားတဲ့ပုံမှာဆိုလို့ရှိရင်နေရာလုံးဝခန့်ခန့်နားယူဖြစ်နေရပါအရန်ကိုမိုက်ပါတယ်ဟုတ်ပါတယ်နောက်တစ်မျိုးကကြတော့ဒါအရန်နေရာတွေကိုချို့ပေါ့เนาะဒီမပြောရမဟုတ်ပဲတခြားနေရာတွေကိုကြတော့ဒီအချူနဲ့အနက် decoration ကိုပေါင်းစပ်ပြီးလုပ်ထားပါတယ်ဟုတ်ပါတယ်ပြီးတော့အဲ့ဒီမှာဆိုလို့ရှိရင်လည်းတို့လင်ညာထပ်ပုံကိုလည်းထိတ်ထားပါသေးရဲ့ဒါကတော့တော်တော်များမိသားစုမှာဟိုတို့ပေါ့နော်အနောက်ပိုင်းတို့ဒီလိုမျိုးကိုရီးယားဘာဝင်ဆိုလို့ရှိရင်တို့မိသားစုထပ်ပုံကိုထိတ်ထားမျိုးရှိရောပေါ့နော်အဲတို့ကလည်းဒါအဲ့လိုမျိုးပုံစံထိတ်ထားပါတယ်အရှင်ရဲ့အတိုင်းဆုံးကတော့အဲ့နေရာနေကိုအချူနဲ့အနက် decoration တုံးထားတာပါ။အဲ့တော့ရှင်ရဲ့လေဒါရှင်ရဲ့စဉ်းစားဟာရှိရပါတော့ရှင်ရဲ့အိမ်ကြလို့ရှင်လေရှင်ရဲ့အိမ်မျိုးဆိုလို့ရှင်အနက်နဲ့ဖြူအိမ်ကတုံးနေမှာလေ။ဘာလို့ဆိုအနက်နဲ့ဖြူတာကခေါင်းမှာအဆန့်ကျဉ်ဆုံးအရောင်ဆိုပေမဲ့လေအလိုက်ဖက်ဆုံးအရောင်မှာပဲဟုတ်ပါလေ။အနက်နဲ့ဖြူတာလေတကယ်ဝင်လေလာနော်။ဘယ်လိုပဲဟိုအဆန့်ကျဉ်ဆုံးပဲလို့ပြောလိုက်ဒါမှမဟုတ်အလိုက်ဖက်ဆုံးအရောင်ဖြစ်နေရပါဘူးနော်။ကျဆိုလို့ရှင်ဒီအိမ်ကြီးပလာလို့ရှင်အဖြူအပွားဝင်မယ်ကွာအောက်ကနေပေါင်းပြီးအနက်ဝတ်တာတော့တော်တော်လေးကြည့်လို့ပါနော်။တော်တော်လေးမိုက်တယ်နော်။အရန်လာပါတယ်။ကောင်းပါလေဆိုလေတော်တော်ချက်ဖို့ကောင်းတယ်။ဟုတ်ကဲ့အခုဒီအိမ်နေပြီးသွားပြီဆိုတော့ကျွန်တော်ဒီတစ်ခါမှာတော့ခြံဝင်ပါတော့သူခြံဝင်တဲ့အကြောင်းလေးနည်းနည်းပြောချင်ပါတယ်ဒီရဲ့ဒီအိမ်ခြံဝင်းထဲမှာဆိုလို့ရှိရင်ဒီအရန်ဟိုမှာမာပြီးပါဘောနော်ရှုခင်းရလည်းအရန်ကလည်းကောင်းပါတယ်အဲခြံဝင်းထဲမှာတော့ဒီအေးဆေးဆေးအနားယူလို့ရမယ့်နေရာလေးတွေရှိမယ်ပြီးတော့ရေကူးကန်တွေရှိပါတယ်ဗျဒီအရန်အေးတဲ့အချိန်မျိုးမှာဆိုလို့ရှိရင်လည်းဘောနော်ဒီမီးခွန်နိုင်အောင်ဆိုပြီးတော့အဲမီးလင်းဖို့လေးတွေခုရှိရယ်ဘောနော်အပြင်မှာလေးပဲအဲအရန်မိုက်ရယ်ဘောနော်ဟုတ်ပါတော့ဒါအေးတဲ့အချိန်မှာသူတို့လင်းမြန်းသားဆိုလို့ရှိရင်မြောက်သားအေးဆေးဆေးလေးမီးဖို့လေးဒါအေးတဲ့အချိန်မှာမြောက်သားအရန်ရိုးလို့ရတယ်ဘယ်တော့မှမလိုလိုက်လေဟုတ်ပါတယ်ဗျပြီးတော့ဒီမီးလင်းဖွင့်ပြီးတော့ဗောနောသူတို့ခြံဝင်းထဲမှာတော့အရန်ဟိုမှာများပြတန်လွင်ပင်တွေလည်းရှိပါဗျဟုတ်ပါတယ်တန်လွင်ပင်တွေဆိုလို့ရှိရင်လည်းဗောနောတစ်ချံလုံးအပြည့်နီးပါးလို့ဖြစ်နေရနော်တော်တော်လေးလာတယ်ပြီးတော့တော်တော်လေးလည်းအသုံးဝင်မလို့လည်းထင်တယ်နော်အခုရှင်းလဲပုံဖော်ကြည့်ရဆိုလို့ရှိရင်ဒါသူတို့ရဲ့အိမ်ရဲ့ရောဒါခြံဝင်းရောကလုံးဝကိုပတ်ဆက်ပါပဲတကယ်မှာနေချင်းစရာလေးနော်ဟုတ်ပါတယ်လုံးဝကွာအိမ်မက်ဆိုင်ကြီးလို့ပဲရှင်းလဲတော့ဒါဗောနောအိမ်မက်ထဲမှာစိတ်ကူးထားတဲ့ပုံစံမျိုးကွာဒီလုံးဝကိုအိမ်ရဲ့မိုက်ပါတယ်ဟုတ်ပါတယ်သူတို့ရဲ့ဒီမင်္ဂလာချက်တုံးကလည်းပေါ့နော်အမှတ်တရတပ်ပုံတွေခြိုက်ကူးခဲ့ကြတယ်အဲပြီးတော့သူတို့ရဲ့ဒီမင်္ဂလာခန်းဝင်ပျက်စီးတွေကိုလည်းပြည်သက်တွေကိုလည်းချပြခဲ့သေးတယ်နော်ရှင်လေးဟုတ်ပါတယ်အဲတော့မှကျွန်တော်ကြည့်လိုက်ရပါသေးတယ်နော်ဟုတ်ပါတယ်အဲ့ဒီမင်္ဂလာခန်းဝင်ပျက်စီးပါအဲ့ဒီမင်္ဂလာခန်းဝင်ပျက်စီးဆိုလို့ရှင်လေဒေါ်လာ 935,000 တန်ကျေးရှိပါတယ်
ဟုတ်ပါတယ် Justin တော့နေမြန်နေရမှာဆိုလို့ရှိရင်လေဗောနော်ဒီအကြောင်းမှာချက်ဖို့ကောင်းတယ်ကြောင်လေးနှစ်ကောင်းလည်းရှိပါသေးတယ်ဟုတ်ပါတယ်ဘလို့သိရသူတို့အိမ်ရောက်ဖို့ဟုတ်ပါတယ်ရောက်ဖို့ရောက်ပါမှာဗောနော်သူတို့ကြောင်လေးရဆိုလို့ရှိရင်လေတကယ်ကိုမှစိတ်ဒီပါပဲနော်အားကြောင့်ကျွန်တော်မြင်မှုတာပါကြောင်လေးတကယ်ကိုအရန်ချက်ဖို့ကောင်းပါတယ်ဟုတ်ပါတယ်အင်ချီအကောင့်ရှိပါတယ်ဟုတ်ပါတယ်အားပြင်လာပါနော်အဲသူတို့ရဲ့ဒီကြောင်လေးနှစ်ကောင်ဗောနော်ကြောင်လေးနှစ်ကောင်ကနာမည်လည်းရှိပါတယ်သူတို့နာမည်ကဆူရှိနဲ့ဒီတူနာလို့ခေါ်တဲ့ကြောင်လေးနှစ်ကောင်လည်းရှိပါတယ်အရန်ချက်ဖို့လည်းကောင်းပါတယ်ဗျာဟုတ်ပါတယ်အဲဒီကြောင်လေးနှစ်ကောင်ကြောင်ဆိုလို့ရှိရင်လေဒါသူတို့ကဒီ Tracy and Lucia ဆိုရဲ့ဝေဖန်ကိုခံခဲ့ရပါတယ်ဟုတ်ပါတယ်အဲဘာလို့လဲဆိုတော့အဲ Justin တို့ရှိမှရှိရဲ့အဲ့ဒီကြောင်လေးနှစ်ကောင်ကရှာဘာမျိုးစိတ်တွေပေါ့နော်ဟုတ်ပါဗျာအဲ့ဒီရှာဘာမျိုးစိတ်နှစ်ကောင်ကိုသူကဒါဝေပြီးတော့ငွေရမယ့်အစားကိုဒေါ်လာ3000ဒေါ်လာ3000ခွဲပေးပြီးတော့ခေါ်ယူထားတယ်ဆိုပြီးပြောခံခဲ့ရပါတယ်တကယ်သူစိတ်ထဲမှာထင်ရတယ်ဒါသူ3000ခွဲပေးလိုက်တယ်ပေါ့အဲ့တော့ကိုဝယ်လိုက်တာလို့ဝယ်ရတော့ခက်သားနေရဖြစ်မှာပေါ့နော်အဲ့ဒါမဲ့အဲ့ကြောင်ကကြောင်ရှာဘာမျိုးစိတ်ဖြစ်နေတဲ့အတွက်အရင်ကတန်ဖိုးကြီးပါရဲ့အဲ့မှသူတို့ပြည့်ပစံကမလောက်တာမျိုးလည်းဖြစ်နိုင်ပါရဲ့ရှင့်အဲ့မှသူတို့တော့ဒါဟိုတိတ်ဆန်လို့ရှားသူတွေကဒါသူတို့ကမဝယ်ပဲနဲ့ဒါမွေးစားရဲဆိုပြီးဝေဖန်နေရဖြစ်ပါတယ်ဟုတ်ပါဗျာအခုနကကျွန်တော်ပြောခဲ့တာပေါ့နော်ဒီတရိစံလေးနှစ်ကောင်တရိစံမောကြောင်လေးနှစ်ကောင်ပါဗောနော်ကြောင်လေးနှစ်ကောင်ပါဆိုလို့ရှိရင်လေအန်ဂျီကောက်ရှိတယ်အန်ဂျီကောက်က follower ဘယ်လောက်ရှိလဲဆိုတော့အဲ2,500ကျော်တော့မှရှိပါတယ်အဲဒါတော့မှဒီ follower ဗောနော် 2,500 ကျော်ကျွန်တော်တော့သိတော့မကွာပါဘူးဆိုတော့ရှင်ဒီ25ယောက်လောက်ရှိပါတယ်ဟုတ်ပါရဲ့ဒါအခုတော့ဘာရောက်တော့ဒါသူတို့မှမဟုတ်ဘူးပေါ့နော်ဒါတော်များ celebrity တွေကြောင်နေဆိုလို့ရှိရင်ဒါဟို IG account တို့ Facebook account တို့ဖွင့်လာများပါရဲ့တော်များလို့ရှိရပေါ့နော်ဒါသူတို့ကြောင်လေးရတကယ်ဟိုမှချစ်ဖို့ကောင်းနေဟုတ်ပါတယ်တချို့ဆိုခွေးလေးတွေပေါ့နော်အရန်ကိုချစ်ဖို့ကောင်းနေဒါကျွန်တော်တို့ဆိုမှဆိုလို့ရှိရင်လည်းရှိပါတယ်တချို့ celebrity ပေါ့မြန်မာနိုင်ငံ celebrity ရဲ့ဒါခွေးတွေကြောင်နေ page တွေဖွင့်ထားတာရှိပါတယ်အဲ့ဟာကြီးဆိုလို့ရှိရင်လည်းကျွန်တော်တို့ဒါကျွန်တော်တို့ပုံမှန်လူတွေထက်ကိုပို့ပြီးတော့ like တွေ follower အရန်များပါတယ်အပြင် comment တွေဆိုလို့ရှိရင်အများကြီးပဲအရန်ချစ်ဖို့ကောင်းနေပါပါညာပေါ့နော်တို့ဆိုအလိုမျိုးမရှိဘူးတချို့ဟိုဘယ်လိုပြောရလဲတချို့သတိဆန်လေးဆိုလို့ရှိရင်လေဗောနော်ဒီတရုတ်ဆောင်တော့လောက်ကြတော့ကျောညာတွေပါတော့လောက်ကြသူဝင်ငွေလေးကောင်းတယ်နော်တော်တော်လေးလေးဒါတော့ကိုကိုကြီးထက်တော့မပူပြီးတော့စွန့်သေးရနော်ဟုတ်ပါတယ်အကြောင်းကြီးကကိုကြီးထက်အဖြစ်ရှိပါတယ်ဟုတ်ပါတယ်ရဒီ Justin နဲ့ဗောနော်ဒီ Hailey နဲ့ကတော့ဒီမနေ့ကစတင်ဘာလမှာ Carolina မှာရှိတဲ့ဒီ Celebrity Pack မှာလက်ထပ်ခဲ့ကြတယ်ဖြစ်ပါတယ်ဗျဒါတော့ပြည်သက်အလုံးနဲ့သိမယ်လို့လည်းထင်ပါတယ်နော်ဒါပေမဲ့ပရိသတ်တို့မသိလောက်တဲ့အချက်တခုရှိပါရဲ့။အားကြတော့ဒါသူတို့နှစ်ယောက်ကဒီဘာလို့သူတို့ဒီရှင်တို့တရားဝင်မသိခင်ပါရဲ့ကသူတို့ကကြိုတင်ပြီးတော့တနည်းလက်ထပ်ထားရဲဆိုပြီးတော့လေဒါနယူးယောက်မှာကြိုတင်ပြီးတော့လို့ဆာလက်ထပ်ခါရဲဆိုပြီးတော့လေသိရပါရဲ့။ဟုတ်ပါတယ်။ဒါပေမဲ့ဒါတော့တော်များမသိကြဘူးပေါ့နော်။တော်များသိရကသူတို့ဒါ official ချပြတဲ့အချိန်မှာရှင်တို့ကသိကြတာပါ။ဒါပေမဲ့တကယ်သူတို့ကတနည်းကြိုပြီးလက်ထပ်ထားရဲဆိုပြီးတော့တနည်းနဲ့ထွက်ခဲ့ပါရဲ့ရှင့်။ဟုတ်ပါဗျာ။ဒီသူဘယ်လိုပြောအားကြတော့ရှင်ဒီဒါလက်ထပ်ခဲ့ရပါဘောလက်ထပ်စာချုပ်ကလက်မထိုးခဲ့ရဖြစ်မယ်နော်။သူလက်ထပ်ပွဲကြတော့အခုမှစလုပ်တယ်လို့အဲ့လိုဖြစ်သွားတဲ့သဘောပါပဲနော်။ဟုတ်ပါရဲ့ရှင့်ဟုတ်ပါဗျာကဲခုဆိုလို့ရှင့်ကျွန်တော်တို့ကဒါသူတို့နှစ်ယောက်ကြောင်ပြပြပေးခဲ့တာဖြစ်ပါရဲ့ဟုတ်ပါတယ်ပြပြပေးခဲ့ရဆိုရင်မဲ့သူတို့နှစ်ယောက်ဘွားကတော့ဒါအရန်ကိုအခုချိန်မှာပျော်ရှင်မှုကောင်းနေပါပြီအဲကျွန်တော်တို့အစားတော်ကတော့စိတ်ပူခဲ့ကြရဲ့ပေါ့နော်ဒါသူတို့နှစ်ယောက်ဆက်လက်ထပ်မယ်ဆိုတော့သူတို့နှစ်ယောက်ကအဆင်ပြေပါမလားပြီးတော့ဒါဆိုလီနာဂိုမက်စ်နဲ့တရိန်နေရာလဲထွက်လာရဲ့ဆိုတော့အကောင်ကအဆင်ပြေပါမလားလို့ကျွန်တော်တို့အရန်စိတ်ပူခဲ့ကြရဲ့ဒါဆိုလို့ရှင့်အဲလိုဆိုလို့ရှင့်အရန်ကိုထွန်းဖြစ်ခဲ့ရပေါ့နော်သူတို့နှစ်ယောက်မင်္ဂလာတောင်ဆက်ဆောင်နေတဲ့အချိန်မှာအရန်ထွန်းဖြစ်ခဲ့တဲ့တရိန်တစ်ခုပါဒါကြောင့်အခုချိန်မှာတော့ဒါသူတို့ကဆိုလီနာဂိုမက်စ်ဆိုလဲသူဝိုင်းသူအကောင်ကအဆင်ပြေနေပါပြီဒါဆင်ပြေပါလို့များဆိုလဲအခုရှင့်ကိုပျော်ရွှင်နေရအမြဲတွေ့နေရပေါ့နော်တပုံလေးဆိုတော့အကောင်ကအခုချိန်မှာအဆင်ပြေနေဖြစ်ပါရဲ့အရှိတ်ပြီးတော့အဆင်ပြေပါဆိုလို့ဆူတောင်းပေးပါရဲ့ဟုတ်ပါတယ်ဆုမကတောင်းပေးလိုက်ပါဗျာကျွန်တော်ဒီ Beverly Hay AN ထဲမှာဒီနှစ်ယောက်သားပေါ့နော်ပျော်ပျော်ရွှင်ရွှင်နဲ့အကြောင်းလေးနှစ်ကောင်နဲ့ဖြတ်သန်းနိုင်ပါစေလို့ဆုမကတောင်းပေးလိုက်ပါတယ်ဟုတ်ပါရဲ့အခုကျွန်တော်တို့ဒီနေ့မှာဆိုလို့ရှိရင်ကျွန်တော်တို့ဒါအရန်ကြိုက်ခဲ့ရတဲ့ Justin Bieber ပေါ့နော်အခုချိန်ကြီးလဲသူ့ရဲ့အချင်းနေနာမည်ကြီးနေဆုံးမှာပဲနောက်ဆုံးထွက်ခါတဲ့ချင်းဆိုလို့ရှိရင် Yummy ပေါ့ဟုတ်တယ်ဗျာအခုဒီနာမည်ကြီးနေ Justin Bieber ရဲ့အိမ်တောင်ကိုတင်ဆက်ပေးခဲ့တာဖြစ်ပါရဲ့ရှင့်ဟုတ်ပါဗျာနောက်တစ်ပတ်လေးဆိုလို့ရှိရင်လဲပေါ့နော်ဒီထပ်ပုံမပြောစိတ်ဝင်စားဖို့ကောင်းတဲ့ဒီ Celebrity ရဲ့အကြောင်းတွေဒီအိမ်အကြောင်းတွေကားအကြောင်းတွေပေါ့နော်သူဘယ်လိုအကြောင်းဖြစ်မလဲဆိုတော့ပြည်သူများလုံးလဲဆက်လက်ဆောင်ရွက်ကြည့်ရှုအားပေးကြဖို့လည်းဖိတ်ခေါ်ချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင့်အရန်ကိုစိတ်ဝင်စားဖို့ကောင်းတဲ့အကြောင်းတွေထပ်ပြီးတော့လာအောင်ပါပါဟုတ်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်ကိုစောင့်မျှော်ကြည့်ရှုကြပါအောင်ရှင့်ဟုတ်ကဲ့ပါဒါကြောင့်မို့လို့နောက်တစ်ပတ်မှပြန်လည်ဆုံတွေ့ကြမယ်နော် Bye bye